လိုအပ်ချက်တွေရှိနေသေးပေမဲ့နိုင်ပွဲတစ်ပွဲကိုဖော်ဆောင်နိုင်ခဲ့တဲ့မြန်မာမျိုးသမီးတင်းချောင်းကိုတင်ဆက်ပေးကြပါမယ်။ FIFA သီးမတ်ပြိုင်နိုင်ငံတကာခြေစမ်းပွဲစဉ်တစ်ပွဲဖြစ်ဇူလိုင်လ9ရက်နေ့ကမြန်မာမျိုးသမီးတင်းနဲ့အိန္ဒိယတင်းတို့ရှင်ပြိုင်ကစားခဲ့ရမှာတော့မြန်မာအသင်းကလိုအပ်ချက်တွေရှိနေသေးပေမဲ့နိုင်ပွဲကိုတော့ဖော်ဆောင်နိုင်ခဲ့ပါတယ်။မြန်မာအသင်းရဲ့ဒီပြချုပ်ယူကီတက်ဆူရိုကအဲဒီပွဲစဉ်မှာမြန်မာအသင်းရဲ့အဓိကကစားသမားတွေဖြစ်တဲ့ဝင်းသိကီတွန်းဆန်းတော့တော့နှထထဝေဖြူဖြူဝင်းမေတ္တမွန်မြင့်အစရှိတဲ့ကစားသမားတွေကိုလူငယ်ကစားသမားတချို့နဲ့တွဲဖက်ပြီးရှင်ပြိုင်ကစားခဲ့ပါတယ်။မြန်မာအသင်းဟာပွဲစမှာအထာနှင်းနေတာကြောင့်အိန္ဒိယအသင်းရဲ့ဖိအားပေးမှုကိုခံခဲ့ရပြီမဲ့ပွဲကစားချိန်10မိနစ်နောက်ပိုင်းမှာတော့မြန်မာအသင်းကအကောင်းဆုံးဖိအားပေးကစားနိုင်ခဲ့ပြီးပွဲကစားချိန်13မိနစ်မှာဝင်းသိကီထွန်းကမြန်မာအသင်းတို့ဦးဆောင်ဂိုးကိုစတင်သွင်းယူပေးနိုင်ခဲ့ပါတယ်။လက်ချက်မိနစ်တွေမှာတော့အိန္ဒိယအသင်းကလိုအပ်နေတဲ့ချီပါဂိုးကိုပြန်လည်ရရှိနိုင်ဖို့အတွက်မြန်မာအသင်းဘက်ကိုတိုက်စစ်မြင့်ထိုးဖောက်ကစားခဲ့ပြီးဂိုးကန်သွင်းခွင့်တချို့ရရှိခဲ့ပေမဲ့ကိုပြစ်မပြောင်းလဲနိုင်ခဲ့တာကြောင့်ပထမပိုင်းပြီးဆုံးချိန်မှာမြန်မာအသင်းကအိန္ဒိယအသင်းကိုတကောကိုမရှိဆိုတဲ့ရာလနဲ့ဦးဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့မြန်မာအသင်းဟာကစားကွက်အခြေဆက်တွေလိုအပ်ချက်တွေရှိခဲ့တယ်လို့ကွင်းလက်မှာလည်းဘောလုံးချေဆက်မှုတွေအပြတ်များနေတဲ့အတွက်အိန္ဒိယအသင်းကဖိအားပေးကစားနိုင်ခဲ့ပြီးတော့ထိရောက်တဲ့ဂိုးပေါက်ချင်းချောက်မှုတွေပြုလုပ်နိုင်ခဲ့ပါတယ်။အထူးသဖြင့်ဖြူဖြူဝင်းရဲ့ဘောလုံးဖြန့်ဝေပေးမှုတွေဟာမထိရောက်ခဲ့တယ်လို့မေတ္တမွန်မြင့်ဦးဆောင်တဲ့မြန်မာအသင်းရဲ့နောက်ခံလူတွေရဲ့ဘောလုံးရှင်းထုတ်ပုံမတည်တမ်းမှုတွေကနေတဆင့်အိန္ဒိယအသင်းကပွဲကစားချိန်58မိနစ်မှာခြေပါဂိုးကိုပြန်လည်သွင်းယူနိုင်ခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့မြန်မာအသင်းဟာဝိုင်းရင်ကစားသမားခင်မာလာထွန်းပါဝင်ကစားသမားတချို့နဲ့အပြောင်းလဲပြုလုပ်ခဲ့တာကြောင့်မြန်မာအသင်းအနေနဲ့အိန္ဒိယအသင်းဘက်ကိုပြန်လည်ထိုးဖောက်ကစားနိုင်ခဲ့ပြီးတော့ပွဲကစားချိန်84မိနစ်မှာစန်းတော်တော်ကမြန်မာအသင်းအတွက်အနိုင်ဂိုးကိုသွင်းယူပေးနိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာတော့မြန်မာအသင်းကအိန္ဒိယအသင်းကိုနှစ်ဂိုးတစ်ဂိုးဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့ပါတယ်။အခုပွဲစဉ်မှာအိန္ဒိယအသင်းကိုခက်ခက်ခဲခဲအနိုင်ကစားပြီး2024ခုနှစ်အတွက်ပထမအဦးဆုံးနိုင်ပွဲကိုရရှိခဲ့တဲ့နီးပြချုပ်ယူကီတက်ဆူရဲ့မြန်မာမျိုးသမီးအသင်းဟာလာမယ့်ဇူလိုင်လ12ရက်နေ့မှာတော့အိန္ဒိယမျိုးသမီးအသင်းနဲ့ဒုတိယခြေစမ်းပွဲကိုထပ်မံရှင်ပြိုင်ကစားသွားမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့လိုအပ်ချက်တွေရှိနေသေးပေမဲ့အိန္ဒိယအသင်းကိုအနိုင်ရရှိခဲ့တဲ့မြန်မာမျိုးသမီးအသင်းအကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။